းခြားတဲ့လျှို့ဝှက်ချက်တွေနဲ့လူကြောက်လေးများအကြောင်းဘဝတုဒ္ဒအစုံလင်ကိုတင်ဆက်ပေးနေတဲ့ကျမတို့ရဲ့ဒေတူတွေမှာအမာခံပြိသက်တို့အလုံးကိုမင်္ဂလာပါလို့နှုတ်ဆက်ရင်းကြိုဆိုလိုက်ရပါတယ်ရှင်ဒီနေ့မှာတော့ပြည်သက်ကြီးတို့အတွက်ယူဆောင်လာပေးမယ့်အကြောင်းအရာလေးတစ်ခုကတော့မြန်မာနိုင်ငံမှာတမကအစတလောမှာပါနာမည်ကြီးနေခဲ့တဲ့လူကျောက်အကြောင်းပဲဖြစ်ပါတယ်။လူကျောက်ဆိုတဲ့အကြောင်းကိုတော့ပါဠိဘာသာစကားတွေမှာလည်းအမျိုးမျိုးဖြည့်ရှင်းချက်တွေရှိနေခဲ့တာဖြစ်ပြီးတော့အငင်းပွားစရာတော်တော်များများရှိနေခဲ့တာဖြစ်ပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီနေ့လေးမှာဆွေးနွေးတင်ဆက်ပေးသွားမှာဖြစ်လို့ကျမနဲ့အတူတူဆက်ရှိနေပေးပါအောင်နော်။ဒီစီစဉ်လေးကိုမစတင်ခင်မှာတော့ကျမတို့ရဲ့တင်ဆက်ပေးနေကြ channel လေးဖြစ်တဲ့ Day to Day ရဲ့ Facebook page လေးနဲ့ YouTube channel လေးကို like and subscribe လေးတွေနှိပ်ထားဖို့ကိုတော့မမေ့လိုက်ပါနဲ့ဦးနော်။လူကြောက်ဆိုတဲ့စကားကတော့ဘုံဘဝတစ်မျိုးမှတရားမဟုတ်ပဲခန္ဓာ၅ပါးရှိတဲ့လူဘဝ၌ပင်ဇလာပု္ပ္ပာပြိတ္တိနေကြသူများဖြစ်ပါရဲ့။ဗုဒ္ဓစာပေအရဆိုတော့ပရမန်ကလလန်တောတိကလလာဟောတိအဖုန်တန်သာသောတန်ရုပ်ပါဠိတော်တိုင်းအမိဝန်တွင်ကလကရေကြီးတတ္တရာဟ9ရက်တပတ်အမြုတ်တတ္တရာဟတာတိတတ္တရာဟအခဲတတ္တရာဟဥကောင်းချေလက်ခမငါးဖြာတတ္တရာဟဖြစ်၍၎င်းငါးတတ္တရာဟ9ရက်5လီအလုံးတတ္တရာဟအနေငယ်များရှင်းပါခဲ့ပြီးအမိဝန်တွင်ကွယ်လွန်ခဲ့ကြရတာဖြစ်ပါတယ်၎င်း၏အတဝိညာဉ်ဟာပရိသေအစကလကရေကြီးတေသာကပင်ဖြစ်ခဲ့တော်လေ။ဖော်ပြပါငါတတ္တဟအလုံးတစ်ဆယ်စနစ်တတ္တဟအတွင်သေဆုံး၍တရေနလကျော်3လနီးပါးအရွယ်လူသားလောင်းရုပ်ကျွင်းသာအမိဝန်းတွင်ကျန်ခဲ့ပြီးကံအားလျော်စွာပေတာဘဝဂန္ဓဗဝေမာနိကပိတ္တာမျိုးတွင်ဖြစ်လာခဲ့တော်တာပဲဖြစ်ပါတယ်။သို့သောရှင်ဘဝကကောင်းမှုအကျိုးကြောင့်သူကရိပုံကိုပရိသေနေခွင့်ရပြီးရှင်သန်ခံစားခွင့်မရတာကြောင့်တည်တွားရရှာလာပဲဖြစ်ပါတယ်။အသက်ဝိညာဉ်မဲ့နေပြီဖြစ်တဲ့တရေသားမှာပြစ်ကြရမည်ဖြစ်တော့လေတစုံတစ်ခုသောအကြောင်းကြောင့်ပြစ်ကြမသွားဘဲနဲ့တဖြည်းဖြည်းခြောက်သွားရတာဖြစ်ပါတယ်။၎င်းခြောက်သွားသည်နှင့်နှစ်လသုံးလအရွယ်ကြီးနေသောအမိဝန်းသည်လည်းပြန်လည်ပင်ချုံ၍သွားကာနင်းစစ်ချိန်40နှစ်တရဟာခံတွင်ဖွားမြင်ပါတယ်။ထို့အခါမရေးမမီအမိဝန်းတွင်မှပင်တင်ဆုံခြောက်ကက်သွားရ၍မကြည်ပြင်းနိုင်မဲခမငါးဖြာမျက်စိနာနှာခေါင်းအရာပါယုံများရှိတဲ့လူသားလောင်းအချောက်ကလေးလေးလက်မအရွယ်များသာလူကြောက်အဖြစ်မွေးဖွားလာခဲ့ရတာပဲဖြစ်ပါတယ်။ဒီနေရာမှာတင်လူကြောက်လေးအနေနဲ့သူနဲ့သက်ဆိုင်တဲ့အမိအဖဆွေမျိုးတို့ကိုအိမ်မက်ပေးပြီးအကျိုးပြုတယ်လို့အစွဲပြုယုံကြည်ကြတာလည်းဖြစ်ပါတယ်။ဒီလိုအဖြစ်ရဆန်းတွေကိုမယုံနိုင်လောက်အောင်ကြုံတွေ့ခဲ့ရတဲ့သူတွေကြားခဲ့ရတဲ့သူတွေဆိုတာဟာလည်းအင်မတန်မှများပြားလွန်လာတာဖြစ်ပါတယ်။ဒီအဖြစ်ပြက်တွေထဲကမှအချို့သောအဖြစ်ပြက်တွေကိုတင်ဆက်ဖော်ပြလိုက်ရပါတယ်နော်။ပြမအဖြစ်ဖြစ်တခုကတော့မန္တလေးတိုင်းဒေသကြီးမတရားမျိုးနဲ့အတွင်းကတငါမြောက်ရွာတွင်လွန်ခဲ့တဲ့နှစ်အနည်းငယ်အတွင်းကဖြစ်ပျက်ခဲ့တဲ့အရာလေးတခုပဲဖြစ်ပါတယ်။ဒီဖြစ်ရပ်ကတော့လူကြောက်ကလေးရဲ့အမိမမောင်တင်မျိုးအောင်ဖြစ်ပြီးမိဘနှစ်ပါးကတော့ဦးမတင်နဲ့ဒေါ်မခင်တို့ပဲဖြစ်ကြတာပါ။သူတို့မှာသားသမီး၃ယောက်ထွန်ကားပြီးအငယ်ဆုံးအဖြစ်မွေးဖွားလာခဲ့တာလို့ကာယကံရှင်တွေကဆိုခဲ့ကြတာဖြစ်ပါတယ်။ဒီလိုရှားပါလာတဲ့မွေးဖွားမှုကိုရလာတာကြောင့်လက်အငားလောက်ကန်ရတော့ညာလေသူတို့မိသားစုမှာတားရင်နဲ့မချဆောင်ခေါင်းအောင်အိမ်ရခင်တို့နဲ့ပြည့်စုံအောင်ထားခဲ့ကြပါတယ်ဒီလိုမွေးလာခဲ့ပြီးမြင်အချိန်တန်ကြာတဲ့အထီတိုင်အောင်အိမ်မပေးခြင်းအေးအောင်ပြခြင်းတို့ကိုတော့ခုရစ်မပြခဲ့ဘူးလို့မိသားစုတွေပြောပြချက်တွေရသိရတာဖြစ်ပါတယ်နောက်ထပ်ဖြစ်ရတဲ့ခုကတော့မျိုးကြီးပြကြီးနဲ့ဝေလွန်းတဲ့နေရာတစ်ခုဖြစ်တဲ့ချမ်းသာရွာလေးမှာဖြစ်ဖြစ်ခဲ့တဲ့အရာလေးတစ်ခုပါအဲ့ဒီရွာလေးမှာဆိုရင်လေယာလောက်ကင်နဲ့လေသမားလေးများမိသားစုတစုရှိတာဖြစ်ပါတယ်။သူ့ရဲ့နာမည်ကတော့ကိုထိုးခင်လို့ခေါ်တာဖြစ်ပြီးသူ့ရဲ့ဇနီးတဲ့ကတော့မသိန်းရင်လို့အမည်ရပါတယ်။ဒီလိုနဲ့ဖြစ်သန်းလာရင်လေယာလောက်ပြီးပြန်လာတဲ့ကိုထိုးခင်တယောက်အိပ်ပျော်နေစဉ်ထူးခြားတဲ့အိမ်မက်နဲ့အတူကလေးတယောက်ကအိမ်မော်ကိုတက်လာခဲ့ပြီးမိမဖြစ်သူရဲ့အိမ်ခန်းထဲမှာတဆင်ဖိုက်ထဲကိုဝင်သွားတယ်လို့ထူးခြားစွာမြင်မဲ့ခဲ့ပါတော့တယ်။ဒီလိုမက်ခဲ့ပေမဲ့သွေးဆုံးနေပြီဖြစ်တဲ့သူမိမမကိုမရှိနိုင်ဘူးထင်ခဲ့ပေမဲ့တကယ်တမ်းမှာတော့ကိုဝင်ကိုလွယ်ခဲ့ရပါတော့တယ်။ဒီလိုနဲ့ဖျက်ချဖို့ဆုံးဖြတ်တဲ့အခါမှာလည်းအိမ်မက်အမျိုးမျိုးပေးပြီးဖျက်မချဖို့တောင်းပန်ခဲ့တယ်လို့ဆိုရလဲဖြစ်ပါရဲ့။ဒီလိုနဲ့လားစေးလို့မွေးတဲ့အခါမှာတော့လူကြောက်ကလေးဖြစ်တာမွေးဖွားလာခဲ့ပြီးမောင်တိုင်းလို့အမည်ပေးခဲ့ကြပါရဲ့။သူ့ကိုမွေးဖွားပြီးနောက်ပိုင်းမှာအိမ်မက်တွေပေးပြီးစီးပွားရေးတိုးတက်စေဖို့ကြိုးပမ်းပေးခဲ့တယ်လို့ကာယကံရှင်တွေရဲ့ပြောဆိုမှုတွေနဲ့သိရတာလည်းဖြစ်ပါရဲ့။ဒီလိုမွေးဖွားလာရင်6နှစ်လောက်ရောက်တဲ့အခါမှာအိမ်မက်ပေးပြီးတော့အမေတားကိုမိမလိုက်တောင်းပေးပါလို့ပြောလာခဲ့ပါတော့တယ်။အိမ်မက်ကြောင့်ဟိုဘေးရွာကိုသွားတဲ့အခါမှာထူးခြားစွာပဲ6နှစ်အရွယ်ရှိတဲ့လူကြောင်းမလေးတယောက်ကိုတွေ့ခဲ့ရပါတယ်။ဒီလိုနဲ့ပေးစားဖို့တည့်ရဲ့အလိုမှာပဲအကိုဖြစ်သူရဲ့ခွေးကိုက်ခံရခြင်းကြောင့်သေဆုံးခဲ့ရပြီးတော့မောင်ချိုင်တယောက်ပျောက်ဆုံးသွားခဲ့တော့တာဖြစ်ပါတယ်။
ဒီเจ้าရတွေကိုကြည့်ရှုခြင်းအဖြစ်လူเจ้าဆိုတာဟာအကျိုးပေးတယ်လို့တချို့သောလူတွေအတွက်ကလည်းမကောင်းသောလာခြင်းမျိုးတွေနဲ့သာလာတတ်ပြီးမိဘဖြစ်သူတွေကိုအကျိုးပြုတတ်ကြတာဖြစ်ပါတယ်။စွတ်တောင်းမှာကဲလို့ရောက်ခဲ့ရတဲ့ဒုက္ခမျိုးစုံကိုလည်းများစွာရှိနေခဲ့တာဖြစ်ပါတယ်။ဒီလိုလူเจ้าကလေးတွေကိုထိုင်းလို့နိုင်ငံမျိုးမှာဆိုရင်တော့အောက်လန်နီပညာများဖြင့်အသုံးပြုခဲ့ကြပါတယ်။ ပရိသတ်ကြီးတို့ရေဒီနေ့ပြောပြပေးခဲ့တာကတော့မြန်မာမာသားမကကဘာကဝါလက်ခံထားတဲ့လူကြောက်ကလေးတွေရဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုနားဆင်ပြီးပရိသတ်ကြီးတို့ရဲ့ကြုံဘူးတဲ့ကြားဘူးတဲ့အကြောင်းအရာလေးတွေကိုလည်းဝင်ရောက်ဆွေးနွေးပေးဖို့ဖိတ်ခေါ်လိုက်ပါစေနော်။နောက်ထပ်အသေးအသေးသောအကြောင်းအရာတွေကိုဆင်ဆက်မပြတ်ကြည့်ရှုနိုင်မှုအတွက်ကျမတို့ရဲ့ day-to-day Facebook page လေးနဲ့ YouTube channel လေးတွေကို like and subscribe လေးတွေနှိပ်ထားဖို့ကိုလည်းမမေ့ပါနဲ့အောင်နော်။အားလုံးပဲကိုဗစ်အန်တီရမှကင်းဝေးကြပါစေရှင်။